오라고 슈그에만 가고 또 슈그에만 가서라는 뜻이 하러 가고 그 여기로 슈그에 역난 마음이 그 여기로 민도리 역난 지하로리 역난 돼지로리 역난 돼지로리 역난 소비로 여기에 뜻더바와 알라야 알라울라울바와 나네야예 두다바와 알라야 알라울라울보 다리고 지지자리 다음에 여기로 다리참이 달라로 버티고 예동네 예네카 나네 지하네카 피보라레 디영난데야 다쿠네 다쿠 신어 맞두 그러면 맞두다리 나네 안단고 지하리 예타단고 에리 안단고 정주비로 도카 외라나 난다야비셔 나네 안단네 디로 도카 외라나 난다야비셔 나비로 대야단 지하리 두카 외라나 난다야비셔 ธรรมะมรณะอตันตะคุจะเดทุกขเวรณะนันตยาဖြစ်ဖြစ်ဒါဖြင့်အခုနောက်ကဒုက္ခဖြစ်တဲ့ဒုက္ခဖြစ်တဲ့တခါတခါဒုက္ခနှစ်ခါဆင်းဖြစ်ရင်တော့မှပထမဖြစ်တဲ့ဒုက္ခဒီဒုတိယဒုက္ခမဟုတ်တော့ဘူးပထမဒုက္ခကကာတံကြောင့်ဖြစ်တဲ့ဒုက္ခ ဒုတိယဒုက္ခကယထာတံကြောင့်ဖြစ်တဲ့ဒုက္ခတတိယဒုက္ခကတရားတံကြောင့်ဖြစ်တဲ့ဒုက္ခဒုက္ခဆိုတဲ့သံတူပေမယ့်အဖေနဲ့တူတဲ့ကာတံယထာတံတရားတံမတူဘူးဒုက္ခဆိုတဲ့သံဆိုတဲ့အမိသာတူတာတကယ်တော့ကိုယ်တည်းပါညာအရင်ရှင်းပါမှမတူဘူး ဒါဆိုရင်ဒီဘက်ကမြေနားဆိုတဲ့အမေဖက်ကလည်းကြည်လိုက်ယထာတံကိုကြားတဲ့အခါမှာအသက်90တနှစ်ဆိုပါစို့ကာတံကိုကြားတဲ့အခါ90တနှစ်နဲ့20စက္ကန့်တရားတံကိုကြားတဲ့အခါ90တနှစ်နဲ့20စက္ကန့်ဖြစ်သွားပြီအမေကလည်းမတူတော့ဘူး ဒီနာဆိုတဲ့ရုပ်တရားတွေကြီးရင့်သွားပြီယင့်သွားပြီကွယ်လည်းမတူတော့ဘူးယင့်သွားပြီဒါကြောင့်အမေလေးမတူအဖေလေးမတူဒါကြောင့်ဝေဖွာလာတဲ့သာသမီလေးသူစရာကြောင့်မရှိတော့ဘူးဒါကြောင့်ယထာသမ္မာဖြစ်တဲ့နာဆိုတဲ့အမေယထာသံဆိုတဲ့အဖေဝေဖွာလာတဲ့ဒုက္ခ ကာသမံဖြစ်တဲ့နာဆိုတဲ့အမေကာသံဆိုတဲ့အဖွေဝေဖွာလာတဲ့ဒုက္ခဒုက္ခတရားသံဆိုတဲ့အဖေကြောင့်ဖြစ်တဲ့ဒုက္ခဆိုတဲ့သံတရားနာဆိုတဲ့အမေတယောက်စီပဲမိသားစုတစ်စုစီဖြစ်နေကြလေအဲ့ဒါလေးကိုယောဂီတို့ကိုသတိထားပြီးတော့အခုကြည့်ရ ဒါပြင်အဲ့ဒါကိုသတိထားနိုင်ဖို့အတွက်ယောဂီတို့ကတော့ယုံနာကိုကိုယ်ပဲပြန်ပြန်ပေါ်တိုင်းပေါ်တိုင်းယုံနာတိဖို့တော့တော်လာပြီယုံနာကမသိရင်ဟောဘက်မှာအနိစ္စလက်ရတယ်ဟောဘက်ကယုံနာမမြင်တာနဲ့ဆိုရင်ရှုပ်ထွေးကုန်တယ်ဒါကြောင့်မြင်တိုင်းကြားတိုင်းယုံနာမြင်ဖို့ဒီပဋ္ဌာန်းဆိုတာအခုသက်တည်ပြပြီ ถ้าโซยิงอูอตันจะไรยุคจีก็ได้ปิดตัวยุคจีก็บ่รู้เพียงได้จี้ยินตัวไปเมลงတော့เมลงไปตลอดอกุณกะเมลงบ่ဟုတ်တော့ဘူးတစ်စက္ကန့်ပေါ်จี้ยินตัวไปတမိနဲ့ပေါ်จี้ยินตัวไปတဏှာကြီးပေါ်จี้ยินตัวไปတရေပေါ်တဘတ်ပေါ်တလတ်ပေါ်
ဒီဟာတွေဟာကြီးရင်နေတယ်ဆွေးမြင့်နေတယ်စာပေမှာတော့ဇာရမရဏတလို့သုံးတယ်ဒီဟာတွေဟာကြီးရင်နေတယ်ဆွေးမြင့်နေတယ်ဘုံရောမြန်မာကြားဘူးတာကအစာထိုးတယ်အစာထိုးတယ်ဆိုလို့မှန်တာပဲ ဘောတရားဆိုလို့ရင်အတူတူပဲအဓိကတည်တဲ့ဘုရားကုက္ကယုံနာတရားကုမဟုတ်တော့ဘူးကွယ်တီအပြင်ပြောင်းသွားပြီအကြီးအသွေးအပြင်ပြောင်းသွားပြီသစ်ပင်ပေါက်ဇက်ကလေးနဲ့သစ်ပင်ကြီးကြီးနဲ့မလုံးမကွယ်တီမတူတော့အကြီးအသွေးမတူတော့ရုပ်ရောရဲ့ခေါင်းကနေရှင်ဖျားထိတော့မျက်စိနာနှာခေါင်းရှာကိုစိတ်ဆိုတဲ့ဟောဒီခန္ဓာကိုယ်ကြီး ဒါလေးပါနဲ့ဒီဆောင်ထားတဲ့အတုံးခေကြီးဟာစက္ကမလဗျောင်းနေတယ်အစာထိုးနေတယ်စက္ကလုံးကတော့ဘယ်လိုသုံးသုံးယောဂီတော့နန်းလေထားမှာကဗျောင်းနေတယ်လို့သိညာယဉ်ကျေနေတယ်ကိုယ်တိဗျောင်းနေတယ်အခုနာဟာတဲ့အခုဟာမဟုတ်တော့ဘူးဗျောင်းသွားပြီအဲ့ဒါဘောအဓိကသိထားရမယ်နန်းကြတော့ပေါ်သိတာလေ ဒုက္ခရှင်သူပဲမိဖမတူတော့သာသမီလေးမတူတော့ဘူးစိတ်နာမေပဲတူတာကွာလတီလေးမတူတော့ဘူးယထာဘောမှာသဘောကျတယ်ဆိုတော့စိတ်နဲ့ကာဘောမှာသဘောကျတယ်ဆိုတော့သဘောကျပုံရှင်ဆိုတော့နာမေပဲတူတာသဘောကျပုံရှင်မတူဘူးကာကိုလူရှင်သားကပုံစံတစ်မျိုးယထာလူရှင်သားပုံစံတစ်မျိုးကာသံကိုနားထောင်တော့ကောင်းတာကတစ်မျိုးယထာသံကိုကောင်းတာကတစ်မျိုး နာမည်တူလူမရှာလို့ယုတ်ပြီးတော့ကြားဘူးတော်အခုလည်းနာမည်တူတာပဲရှိတာတကယ်တော့ခုနကကောင်းသေးအခုကောင်မဟုတ်တော့ဘူးဒါဆိုရင်ရှုရခံမှာပြင်းပြင်းပြင်းဖြစ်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 လို့လည်းရှုလို့ရင်ဉာဏ်ကသိမ့်မတင်ဘူးဒါပြန်ဘယ်လိုရှုရင်ပေါ်တင်တယ်ရှင်းရှင်းကဖြစ်တော့ရောက်နံသည်ယခုတော့မရောက် ဆိုတော့ကအတိတ်ကဖြစ်ခဲ့တယ်ခုနကပြီးသွားတဲ့ယုံနံသည်ယခုတော့မရယခုဖြစ်နေတဲ့ယုံနံဟုတ်ဘို့ဒါဆိုယခုဖြစ်နေတဲ့ယုံနံကကိုအနန္တတော့လိမ်မလားဆိုအနန္တတော့မရဒါဆိုအနန္တမှာဖြစ်လက်တန်တော့ယုံနံသည်ဘယ်ကိုသွားမလဲဘယ်မှမသွားဘူးအဲ့ဒီမှာဖြစ်အဲ့ဒီမှာပြည့်သွားမှာအဲ့ဒါဒီအနိစ္စလက္ခဏံ တကယ်စာသေးမှန်လေအဲ့ဒီလိုပဲပြောတာဒါဆိုရင်ယောဂီတို့ကပြစ္စုပန်ယုံနံဖြစ်နေပုံကိုအရင်ရှုတယထာသံကြားတယ်ဘောဟောယထာသံပုံမှာဒုက္ခဝေဒနာနာနဲ့ယထာသံနဲ့အတန်နဲ့ကြားကြကယုတ်တရားကဖောက်ပြန်တာဒါကြောင့်နန္တရားကဒုက္ခဝေဒနာနန္တရားကခံစားနေတဲ့ယုံနံနှစ်ပါး ဩဒါဆိုရင်ခုနကကာသံမှဖြစ်တဲ့ယုံနံဒီယခုယထာသံမှဖြစ်နေတဲ့ယုံနံမဟုတ်ဒါဆိုရင်ယထာသံမှဖြစ်နေတဲ့ယုံနံဒီလည်းပဲတရားသောမယောတရားမှဖြစ်လက်တန်သောယုံနံဒီလည်းပဲတရားတရားသောရောက်မှာမဟုတ်တော့ဘူးလို့တောင်းကျအာယုံပြုလိုက်တာဉာဏ်ဖြစ်မှရှင်းရှင်းလင်းလင်းဖြစ်တော့ ဒါဆိုရင်အတန်ကြာတဲ့ယုံနာမှယုံနာကိုရှုနေတဲ့ယုံနာထောက်ပြီးတော့အတိတ်ကိုတစ်ခါရှုပြစ္စုပန်ကိုရှုအနန္တကိုရှုတွေ့ကြည့်နေမယ်နာကျင်နေတယ်နာတွေလို့သိလိုက်တဲ့စိတ်ကလေးယုံနာခွဲရပြီဟောပုံရိပ်ပုံနေတာကယုတ်တရားခံစားနေတာကနန္တရားအဲ့ဒီယုံနာကိုထောက်ထားထောက်ထားပြီးတော့အတိတ်ကိုကြည့်အတိတ်ကခုနကနာတဲ့
နာကျင်ကြိတ်ကိမှုဆိုတဲ့ယုံနာတရားအခုဖြစ်နေတဲ့ယုံနာမဟုတ်ဒါဆိုရင်အခုဖြစ်နေတဲ့ယုံနာကအနန္တတော်လိမ္မလားအနန္တမှာဖြစ်လက်တန်းတော့ယုံနာကိုတရားဆိုသွားမလားမသွားဘူးဟောဒါကြောင့်အခုဖြစ်တဲ့ယုံနာသည်အတိတ်ကဟာလေးမဟုတ်အခုဖြစ်နေတဲ့အနန္တတော်လိမ္မလား ဒါဆိုနာဂမဖြစ်မဲ့ယုံနာတဲ့အကုန်လုံးကတော့ဘာမှမလိုက်ဘူးအဲ့ဒီမှာပြီးသွားမှာအဲ့ဒါလေးကိုဉာဏ်တည်းမှတည်တည်ချာချာမြင်သွားဖို့ရှင်းလင်းသွားဖို့အရေးကြီးတယ်အဲ့ဒါဒီအနိစ္စသေးတယ်ဒါဖြင့်ဒုက္ခလက္ခဏာဘယ်လိုဖြစ်တယ်လဲယုတ်ပြီးတော့တွေးနေစရာကိုမလိုတာအနိစ္စမြင်ဒုက္ခမြင်တာလေးပဲ သာတိမှာလည်းပြောရတယ်မျက်ခဏတဘာမြင်ကြံတဲ့ဟာလည်းမြင်လာတယ်ဒါဖြင့်ဘလို့မြင်လာမလဲဆိုတာလည်းရှိသေးတယ်ဘလို့မြင်လာမလဲဆိုတော့ယုတ်ပြီးတော့ဟောကြည့်လေဒီမှန်တင်ပြီးသွားပါဘာမှမတူဘူးပြီးသွားမှန်လို့ယုတ်ပြီးတော့ပြီးသွားတယ်ဘလောက်ပဲယုတ်ပြီးတော့ตายရစရာတွေ့တွေ့တခဏဘာပဲလို့ယုတ်ပြီးတော့သဘောပေါက်တယ်ဘလောက်ပဲစိတ်ဆိုးစိတ်ဆိုးယုတ်နာခဏစုံလုံးခဏထောတာဖြစ်တာအဲ့ဒါင
ဒုက္ခကြီးဆိုတာထက်စိတ်ထဲမှာဒီမနှင်းမြှောက်တဲ့စိတ်ကလေးပေါ့မတရားတို့တဲ့စိတ်ကလေးအဲ့ဒီတော့မကောင်းတဲ့စိတ်ကလေးဒါနဲ့ပတ်သက်လို့နည်းနည်းလေးဖြစ်လာတယ်။အဲ့ဒါဒီဒုက္ခဒုက္ခကြီးပါလို့တော့ညာတိပေါ်လာမှာမဟုတ်ဘူး။ဒုက္ခဆိုတာပါဠိစကားလုံးကမသိနိုင်ဘူး။တကယ်ညာတိပေါ်လာကအဲ့လိုရုပ်ကလေး တုန်းနဲ့တုန်းကတော့မတူနိုင်ဘူး။သောတော်လေးပဲဂျင်ရယ်အပြင်ပြီတာကမကောင်းတဲ့စိတ်ကလေးနည်းနည်းလေးဘယ်လိုပြောမလဲ။စင်ကြီးတဲ့စိတ်ကလေး၊ညှိုးတဲ့စိတ်ကလေးလို့ပြောမလား။အဲ့ဒီစိတ်ကလေးနည်းနည်းပေါ်လာ။မြန်မြန်ပုံပဲနည်းနည်းပုံပဲ။အဲ့ဒါဒီဒုက္ခ။အဲ့ဒါဒုက္ခကိုကြည်ရင်တဲ့ဒုက္ခလေးထင်နှိမ့်စားလေးထင်တော့ထင်နေရင်းနဲ့နောက်ဆုံးဘာဖြစ်လာလဲ။ဟော ယုတ်နာရဲ့သဘာဝကိုကဒီလိုပဲကိုလို့သဘောပေါက်သွားတာကအနတ္တံအနတ္တကယုတ်နာရဲ့တကယ့်သဘာဝကိုဖော်ပြပေးတာဒါမှမဟုတ်လို့မရငါမထင်ရှုပ်လို့မရပဲကိုသူ့ရဲ့သဘာဝကိုကဒီလိုပါယုတ်လားလို့အဲ့ဒီလိုလေးကြည့်လိုက်တာ ဒါဆိုရင်ယောဂီတို့ကကြာတိုင်းမြင်တိုင်းတွေ့ကြည်တိုင်းတွေ့တိုင်းယောက်နံကိုရအောင်ယူအဲ့ဒီယောက်နံရဲ့ယောက်နံကိုထောက်ပြီးတော့အတိုက်ကိုရှုပြစုပန်ရှုအနန္တရှုသုံးကြောင်းဘုရားကြီးတို့ရဲ့ဇာယတိမှာလည်းပဲသုံးကြောင်းပေးထားတယ်အဲ့ဒီကနေစာကိုမြင်ရင်တော့ဒုက္ခလို့ပေါ်လာလိမ့်မယ်အနန္တလို့ပေါ်လာလိမ့်မယ်အဓိကတော့အနေစာရရင်ရပြီ အဲ့ဒါဒီအနိစ္စလက္ခဏာအဲ့ဒါဒီဉာဏ်စဉ်နဲ့ပြောရင်ဒါသမတ္တနဉာဏ်အတရားတော့ဒီအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးတာမဉ္ဇဉ်လက္ခဏာလို့ခေါ်တယ်လက္ခဏာမှာဘုံတော့ကနှစ်မျိုးရှိတယ်သဘာဝလက္ခဏာတာမဉ္ဇဉ်လက္ခဏာယောက်နံကိုသိတဲ့ဉာဏ်ကြတော့သဘာဝလက္ခဏာယောက်နံတို့ဤသဘာဝလက္ခဏာ ယောက်နံတို့ဤအနိစ္စဒုက္ခအနတ္တလက္ခဏာကိုသိတာကြတော့သာမဉ္ဇဉ်လက္ခဏာ။ဉာဏ်စဉ်အပြင်ပြုတ်ရင်သမ္မတနသုံးပါးတယ်လို့အဓိပ္ပာယ်ထွက်တယ်။သမ္မတနဉာဏ်သုံးပါးတဲ့ဉာဏ်ဘယ်လိုသုံးပါးရမလဲ။ဟောဒါဒီဩဒီလိုပါယောလားဒီလိုကိုင်းပြနေပါယောလား။ရှိခါဒီနောက်တော့လိုက်မလာပါလား။နောက်ခါဒီလိုလိုက်မလာပါလားလို့သုံးပါးနေရမယ်။ ကောင်းစီကောကသုံးပါးပါလို့ပေးထားတဲ့ကောင်းစီ။ဒါကြီးတော့သုံးပါးရဲ့ဉာဏ်ချင်းမှာထင်သွားတယ်။စိန်တံမြတ်ဉာဏ်အဖြစ်လို့ဘာဝနာမြတ်ဉာဏ်ပေါ်ရင်တမန်ဒိဋ္ဌိတမန်သင်္ကပ္ပဖြစ်သွားတယ်။ပညာမဲ့ခင်နှစ်ပါးဖြစ်သွားတယ်။ဒါဆိုရင်အခုယောဂီတို့ကြာတိုင်းမြင်တိုင်းတွေ့ကြည်တိုင်းယုတ်တရားကပုံရိပ်တွေလာထင်လိမ့်မယ်။အဲ့ဒါကိုသိကြကနဲ့
Yelong te ma bong ye la te me bong ye ji la te ne yogi roga di la mo wu de kira bong ye ji duwa du la ko ne na. Ko re yogi roga nga do ho ho lo lo le mi di lo lo le mi lo ma duwe ne. Bong ye ji bo la yogi roga di lo mo ho gu bong ke mi ra ne ye ji la pia se wa kong bo le. Bong ye ma te pa lo ma mo be. Eri bong ma te pa lo ma mo be. Da ki ro du ha du bong ye ten ta te ta di ke mi ra ga ten be ra. Agu lebe aji ya gale sore miyesi aji ga tenbe le bongye ji. Eri tambara eri bongye ji ha. Yaude ya erago tiga ga nanda ya. Tiga kama lebe yoyo mahuto ya jimpyo le mo kama chen po luen au. Kaunga aneta di tala ma kaunga aneta di tala todo di lobe to di ni tala. ဒီလိုပဲလို့သိရင်ယောဂရှုကောင်းကောင်းမကောင်းဘူးလို့သိရင်နံကရှုအဲ့ဒါလေသူဟာဒီပေါ်လာတာအဲဆိုရင်မြင်လို့လေယောက်နာကြားလို့လေယောက်နာယောက်နာယောက်နာနှစ်ပါးနှစ်ပါးမှတ်ပြီးတော့အဲ့ဒီရဲ့ယောက်နာကိုပထမ၃နှစ်ဟာမင်းလာမှတ်ပြီးတာနဲ့ယောက်နာပေါ်လာရင်မှတ်ပြီးတာနဲ့အဲ့ဒီယောက်နာကိုထောက်ပြီးတော့အတိတ်ကိုရှုပြည့်စုံပါရှုနံကရှု
ပုံရိပ်ပုံရိပ်ပေါ်လာရင်အဲ့ဒီပုံရိပ်အနေထားကိုယူလာပြီးတော့တရားလေးထပ်ခွေကြည့်ဒီပုံရိပ်ခြင်းမှာဒီအနေထားမှာယုတ်တရားကဘယ်စင်းကြည့်ပါသလဲနန္တရားကဘယ်စင်းကြည့်ပါသလဲပုံရိပ်ပုံပရံကြီးတီဗီဖန်သားပြင်လို့ပေါ်လာတာကရုပ်ရဲ့ဓာဝံအဲ့ဒါကိုသိတာကယုံနာနှစ်ပါးကိုတေရှာစွာမြင်ပြီးဆိုတဲ့ယောဂီတို့ရှင်တို့ကယင်းနေတဲ့ယုံနာကိုထောက်ပြီးတော့အခုနကပြီးသွားတဲ့အတိတ်ကယုံနာသည်ပြစ္စုပန်သို့မလိုက်အခုထောက်ထားတဲ့ယုံနာသည်အနန္တသို့မသွားအနာဂတ်မှာဖြစ်လက်တန်းသောယုံနာသည်တစုံတနေရာသို့မသွားမရောဆိုပြီးတော့ ပြစ္စုပန်ကိုထောက်ပြီးတော့အတက်ရေပြစ္စုပန်ရေအနာဂတ်ရေဒီသုံးလုံးကိုရှုကြည့်မယ်ရှိခြေကဖြစ်သောယုံနံသည်ယခုသောမယောအနိစ္စယခုဖြစ်သောယုံနံသည်အနာဂတ်သောမယောအနိစ္စအနာဂတ်၌ဖြစ်လက်တန်းသောယုံနံသည်တရားသောမယောအနိစ္စ
Sajjāne āyaṁkyūcī. Pōrāṁ pōrāṁ tīvotati gariro kathāyāme uriyāne ātempeṁ. Shūpāṁ tōrāṁ sikrīte yopādvāye uriyāka ātempeṁ. Tati gariro āpjīkīro kābhe. Tamāndīka ne lārā mahokto. วิปัสสนาตัตตะชุเรโยคีกะดิโลเวถั่วละญาณเนียมะชุละถั่วเตสรัตะโหชุกะมะโหตะติเมปอเรอายุเนปาวละชุกะมะโหตะติเมตอนละเปลี่ยนชุละเราจะวิริยะเลอาตินปิรตะติกะเลกะรอกัตถายะเลตะติกะเลกะกัตถะ ပေါ်ရင်ပေါ်ရင်ယုံနာမြောင်ကြည့်ယုံနာဝမြောင်ကြည့်ပြီးရင်ရှိရှိကယုံနာယခုတော့မရောက်ဘူးယခုဖြစ်တဲ့ယုံနာနောင်ကနံကတော့မရောက်ဘူးယုံနာတခုပြီးတခုတန်းစီပြီးမြင်သွားရင်လေဒါထောင်းနေစရာကိုမလိုပဲမြင်သွားတော့တာပဲသူအကန္တသူအကန္တသူမြင်သွားတယ်ဘောရိုးရိုးလေးပြော
chi ma bong yai lue la bo ni ling me yau ye da wo eri bong yai jong sai ka le ka kaung me ma kaung bu lo ni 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 lout do yin na di lo ba be so yin le na cha dai twi chi dai lue dai yau na na ba
ติกะเนโรกัตตะจาตัยตุยตัยปิฏิตัยยังนังโกอายังปิฏิอะตันเจนะเทมะปองยัยลาโพเนเล่งเดเอระติโยคิยะตาวะเอริปองยัยโกมะตีฆะกะนันยะตาวะกาเมโลตียินทุกขะเวรณะนันทะยะมะกังวุโลตียินทุกขะเวรณะนันทะยะဒီလိုပါပဲကောင်းတာလည်းမဟုတ်မကောင်းတာလည်းမဟုတ်ဘူးဆိုရင်ဥပ္ပခဝေရဏန္တယဘောရင်ဘောရင်ယုံနာယအောင်ယုံနာကိုသိရှာမြည်ပြီးဆိုရင်အဲ့ဒီယုံနာကိုထောက်ပြီးတော့အခုဖြစ်ပေါ်နေတဲ့ယုံနာသည်အတိတ်ကဘုနာကပေါ်ပြီးတဲ့ယုံနာမဟုတ်အခုပေါ်နေတဲ့ယုံနာသည်လည်းပဲအနန္တသောမတော်အနန္တမှာဖြစ်လက်တန်သောယုံနာသည်လည်းတရှမ်းသောမရောက်ပါယုံနာညာနဲ့စင်ချင်းသုံးပါကြည့်ရမေThank you.
ဆစ်ဆံမှုမရှိရင်ယုတ်ဘက်ကလည်းမတူနံဘက်ကလည်းမတူဒီယုတ်နံနှစ်ပါးဖြစ်ပြီးတော့ပြည့်သွားပါယုတ်နာပြည့်အသည့်ပြန်ပေါ်တယ်ပြန်ပြည့်တယ်ပြည့်တဲ့ဆိုတာတကုလတကုဆစ်ဆံမှုမရှိဆိုတဲ့သဘောကိုဉာဏ်နဲ့မြင်အောင်သင်ချာကြည့်နာနေကြရတဲ့အတန်ကြလာတဲ့ပြည့်သွားတဲ့တရောမဟုတ်ဘူးယုတ်နံကိုကြည့်အတန်ပြည့်တာမဟုတ်ယုတ်နံပြည့်တာယုတ်နံကိုရာပြီးမှပြည့်အတန်မပြည့်နေမြင်တာမပြည့်နေ